ညာကိုလေချီးကျူတာညာတခြားလူတွေချီးကျူတယ်မေမေတယောက်ပဲမချီးကျူတာမေမေညာကိုချီးကျူတယ်ဆိုတာမရှိဘူးအဲအဲ့တော့ပေါ့နော်အမေလည်းမေမေတချိန်ညရင်တော့ချီးကျူလာမှာပါလို့ရှင်ကားတကားကိုဘလို့အနေနဲ့ပရိသတ်တွေ quality ကောင်းကောင်းနဲ့ဘလို့ဟာပရိသတ်တွေကြည့်ရတာတန်တယ်တန်လဲဆိုတာပေါ့နော်ကြည့်ပြီးတော့ပရိသတ်တွေကြည့်ရတန်တဲ့ကားပဲညာကကြိုက်တယ်ကားနှစ်ကားစားပြီးရိုက်မယ်။စကားနှစ်ကားမဖဲဝါရဲ့အမားကြီးဆိုရဲ့လုံချင်းဝတ္ထုအချစ်စစ်စစ်များရဲ့ပေါ့နော်။ဟုတ်။အဲမဖဲဝါတော့အများကြီးဆုံးတည့်မယ်ပေါ့နော်။ဇလန်းတင်မိဝါကြီးများဒီလဇလန်းကြရနေစားပြီးရိုက်ဖို့စီစဉ်ထားပါတယ်။အဲမြစိတ်ကူကပေါ့နော်။အရင်ထဲကမြဟိုပေါ့ဟိုဒီမြရာဆိုပြီးမဖြစ်ခင်ထဲကလည်းစိတ်ကူကရှိတယ်။မြ production တစ်ခုလုပ်မယ်ပေါ့နော်။ဒါပေမဲ့ဟိုမြအနုပညာလေးလာမှုတွေအဲဟိုဘယ်လိုပြောရမလဲ။မြလေးလာစရာတွေတေယောဆောင်ပိုင်းတော့လေ့လာကြရအများကြီးရှိသေးတာဒီ production ပိုင်းနေဒီအနုပညာလောက်ကအပိုင်းတွေကိုလေ့လာဖို့ဆိုတာအဝေးရှိတယ်အဲ့တော့အဲ့ဒါကိုအရင်ဆုံးလေ့လာရတယ်ဒါပေမဲ့အဲများပေါ့နော်ဇလန်းဒရိုက်တာတွေပေါ့နော်တခြားလူတွေမေးကြည့်ရချိန်မှာရုပ်ရှင်အားတဲ့ရိုက်လိုက်ဖို့ကလွယ်တယ်တဲ့ဒါပေမဲ့ဇလန်းရွေးဖို့ကအရင်ခက်တယ်ဘယ်ဇလန်းကိုဘယ်လိုရွေးရမလဲဆိုတာထုတ်လုပ်သူတွေရောပေါ့နော်အဲဒရိုက်တာတွေရောအတွက်ပေါ့အရင်ခက်တယ်တဲ့အဲ့တော့ညတော့ကဘာတခုဘာဖြစ်လဲဆိုညတတိယရိုက်လိုက်တဲ့အချိန်မှာညပထမအဆုံးရိုက်တဲ့ကတရေကအဲ့တော့ညပရိုဒက်ရှင်လုပ်ရင်ညတရေကတကနဲ့စပြီးဖွင့်မယ်အင်းဒုတိယတခုကကျတော့ဒုတိယတခုကအရင်ညကောင်းတဲ့အမြင်ရောက်တာဘာလဲဆိုတော့မိုင်းဆွေဝတ္ထုအရင်ညဖတ်တာမိုင်းဆွေဝတ္ထုရအောင်ဝယ်မယ်ဆိုမိုင်းဆိုဘယ်ချိန်ဖုန်းကိုင်မလဲမိုင်းဆက်လည်းဖုန်းကိုင်နေချိန်ကရှားတယ်မိုင်းဆိုဖမ်းရတာလည်းမလွယ်အဲ့တော့မိုင်းကိုစာရင်ပို့တယ်ဖုန်းခေါ်လို့မြန်မိုင်းကပြန်ပြီးခေါ်ပြရဲ့ပေါ့နော်တမိဘာဖြစ်လို့လဲဆိုရချင်ပါအဲမာကြီးနဲ့တွေ့ချင်လို့ပါလို့ကိစ္စလေးပြောချင်လို့ပါဆိုရချင်ပါသွားပြီးတော့ခွဲပြတာအဲ့ဒီအချိန်မှာလည်းမြအစိုးနဲ့ကောင်းတော့တွေ့တာမာကြီးကရောင်းမမလားမာကြီးကပေးပါမလားဝတ္ထုကိုဆိုရချင်ပါမာကြီးလည်းမြကိုရှုံချီပေးပြီးတော့ယုံကြည်ပြီးတော့ဒီဝတ္ထုကိုပေးတဲ့အတွက်လည်းတကယ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်အရန်ဟိုဘယ်လိုပြောမလဲမြအတွက်ဦးမောင်တို့ဆိုလဲဟိုတင်ဆရာမြင်ဆရာကြားဆရာဒီမှာအကုန်လုံးမြကိုလာပြီးတော့ဟိုဘယ်လိုပြောမလဲအချင်းမြေကုန်ပြုတ်ပေးရပေါ့နော်အဲ့အတွက်ကိုများအတွက်ပို့ပြီးတော့အားရှိပါတယ်အဲပြီးတော့လောတာမန်နဲ့မြလည်းဥမောင်တို့ဆိုတင်ကြပေးတယ်အကိုညိုတို့ဆိုရင်မြဲတဲ့အဲဘယ်ဟာဆိုဘယ်ဟာလို့ဆိုရင်မြဲတဲ့လမ်းမှန်ပေါ်ရအောင်တင်ကြပေးတယ်မိုင်းဆိုတို့ဆိုလည်းတွေ့ရတယ်မိုင်းဆိုနဲ့အမြအရင်တော့ကပွဲရီမှာတော့တွေ့တယ်ဒါပေမဲ့စကားမပြောဖြစ်ဘူးတိတ်ပြီးတော့အဲနောက်ပိုင်းမှတာအခုမှတာအမြဲတွေ့ပြီးတော့အဲမိုင်းဆိုရင်လည်းလိုပဲတင်ပေးတယ်အဲ့လိုဆိုညအတွက်ဟိုဘယ်လိုပြောမလဲခွန်အားဒီတင်းဆရာမြင်းဆရာကြားဆရာအကုန်လုံးညအတွက်ခွန်အားပဲအဲ့အတွက်ကိုညဒီနေ့ပွဲဆိုလဲဒီနေ့အကုန်လုံးလာပြည့်ရဲ့အတွက်ကိုပေါ့နော်ညအတွက်ပို့ပြီးအားရှိပါတယ်အဲညဒီကားလေးထုတ်ရင်အဲဟိုဦးမောင်တို့အကုန်လုံးပေါ့နော်ဂျန်နဲ့မာကြီးဆိုဂျန်နဲ့တခြားလူတွေအများကြီးရှိပါတယ်သူတို့ရောအဲညဘက်မှာရှိနေတဲ့အတွက်ကိုညစကားတကားထုတ်ပြီးဆိုရင်ပရိသတ်တွေလက်ထက်ကိုကားကောင်းတကားရောက်ဖို့ဆိုတာတကယ်ကြောင်ကြည့်မှုရှိရပါတော့ဟာအဲမြတ်ဒရိုက်တာတွေကိုတော့မပြောသေးဘူးပေါ့နော်အဲဒီတရုတ်ဆောင်မြတ်ဒီမခဲဝါအတွက်တရုတ်ဆောင်တော့မြတ်ရွှေရုံပဲရှိသေးတယ်အဲဒီနှစ်ကားကမြတ်ကိုရိုင်းတရုတ်ဆောင်တာလေနှစ်ကားလုံးမြတ်ကိုရိုင်းဝင်တရုတ်ဆောင်မယ်ပေါ့နော်ဒါပေမဲ့မြတ် production ကနောက်ထုတ်မဲ့ကားတွေချိုင်တော့မြတ်ပါဝင်ချင်မှပါဝင်မယ်တခြားတရုတ်ဆောင်တွေနဲ့ပဲတရုတ်ဆောင်ရွှေတာမြတ်ကိုလေချီးကျူတာမြတ်တခြားလူတွေချီးကျူတယ်မေမေတယောက်ပဲမချီးကျူတာမေမေမြတ်ကိုချီးကျူတယ်ဆိုတာမရှိဘူးအဲအဲ့တော့ပေါ့နော်အမေလည်းမေမေတချင်ညရင်တော့ချီးကျူးလာမှာပါအမေအကောင်းဆုံးမြတ်ဘက်ကပေါ့နော်အကောင်းဆုံးကြိုးစားတယ်ဟိုပရိသတ်တွေပရိသတ်တွေလို့တော့မပြောသေးပါဘူးလို့ဆိုမြတ်မှာပရိသတ်ရှိချင်မှရှိအောင်မယ်ညရာဆိုပြီးတော့ဒါပေမဲ့ညရာဆိုပြီးချစ်ပေးကြတဲ့လူတွေလက်ခံပေးကြတဲ့လူတွေရှိရဲပြောမှမီဒီယာတွေကလည်းမြတ်ကိုလက်ခံပြီးချစ်ပေးကြတော့ညတော့ခွန်အားပိုရှိတယ်အရေးစွန်တာဆိုတာဘာလဲဆိုတော့တချို့ဟိုဘယ်လိုပြောမလဲယုံတင်တဲ့ဟာဆိုဒီယုံပြန်ပြီးလူဝင်တဲ့ဟာအခုမှတော့နည်းနည်းလေးပြန်တက်လာလေညာလေဟိုဒီချိန်လောက်တည်းကအခြေစတာမှတစ်ချိန်ပြန်ပြီးတော့အားလုံးဒီရုပ်ရှင်ုံကြီးပြန်ပြီးအခုကရုံက44ရုံနဲ့ရှိရအောင်အဲ့တော့ရုပ်ရှင်ုံကြီးများဒီချိန်လောက်တည်းကအခြေစပြီးခြားရမယ်ဆိုရင်ညာတစ်ချိန်နည်းနည်းတစ်ချိန်ကြာလာရင်ညာဟိုပေါ့နော်ရုံကြီးပြန်ဖွင့်လာမယ်အဲနည်းနည်းပြန်ပြီးတော့နုပညာလောက်ကပြန်ပြီးတော့ဟိုပွင့်လန်းလာတဲ့ချိန်နဲ့ဆိုရင်ကွက်တီလောက်ပဲပေါ့နော်ပြောဟိုညာတိဥဆောင်ရှင်တာဒီညာဟိုဘယ်လိုပြောမလဲညာဝင်ပြီးတိဥဆောင်ပြင်လို့ညာထုတ်လို့ရေလောက်တာမဟုတ်ဘူးညာအနုပညာတွေညာတိဥဆောင်အပြင်အနုပညာတွေပတ်တဲ့အလုံးဝတနာပါအဲ့လိုရုပ်ရှင်ကားတကားကိုဘလိုအနေနဲ့ပရိသတ်တွေ quality ကောင်းကောင်းနဲ့ဘလိုဟာပရိသတ်တွေကြည့်ရတာတန်တယ်တန်လဲဆိုတာပေါ့နော်ကြည့်ပြီးတော့ပရိသတ်တွေကြည့်ရတန်တဲ့ကားပဲညာကကြိုက်ညာဒီမဖဲဝါကားကိုပြောချင်တာပေါ့နော်မဖဲဝါကားကဒါညာညစ်တင်မှာဇလန်းတင်တဲ့အချိန်မှာမဖဲဝါတကား2019မှာရိုက်ထားရှိတယ်ဆိုပြီးသိရ
အဲ့တော့အဲ့ production ကတော့အရှင်ရိုက်ထားတဲ့အတွက်ကိုအရှင်တင်ပြတင်ပြမယ်ပေါ့နော်ဒါမဲ့လည်းညမဖဲပါဆိုရင်တိုက်တယ်ကတိုက်တယ်ပဲတူတာပေါ့နော်ညဇလန်းဆိုတာလုံးဝအကွာကြီးပါပရိသတ်တွေကြည့်ရင်တော့သိမှာပါအဲပြီးရရင်ဟိုညတိုက်တယ်ကလည်းဒီတိုက်တယ်ဖြစ်ပေမဲ့ပြောင်းရင်လည်းညပြောင်းမယ်အချစ်စစ်စစ်များကတော့မပြောသေးဘူးပေါ့နော်အချစ်စစ်စစ်များကတော့တိုက်တယ်လေးတိုက်မဲ့အချစ်စစ်စစ်များပေါ့လေးရဆိုတော့မင်းသားလေးလက်ဒီပေါ့ခေါ်ချောက်လိုက်ဒါပေါ့ဘယ်သူမှပေါ်မှာလည်းပြောအဲအဲ his little bit of pride that it's shame ใจเมลูกป่ะกูใจต้องหลุดไปไหนอ่ะเออ pride that ใจกูไล่ตัวนี้กูสิอืม pride that ใจเนี่ย pride that บดุโฉชินเลยป่ะเออนะเปาะมายซูบดุโฉชวยมะเลยสว่านี้แหละจีบลงมาชูมาป่ะมายซูเนี่ยต่ายเนี่ยมีลงมาเออเมียอ่ะป่ะเนาะเมียอ่ะဆိုပြီးတော့အလက်ခံမိချစ်ပေးကြ pride that ရောเมียကိုเมียอ่ะအဖြစ်လက်ခံပေးကိုလည်းเมียဒီเมียကနေပြီးတော့တောက်ဆိုချင်ပါတယ်เมียကုလုံးမဲ့ production ရဲ့ထုတ်လုံးမဲ့ကားလေးကိုလည်းเมียဆက်ပြီးအားပေးကြပါဦးเมียပါဝင်တရုပ်ဆောင်ထားတဲ့ကားလေးထွက်လာရင်လည်းအားပေးကြပါဦးလို့เมียဒီเมียကနေပြောချင်ပါတယ်เมียပြောမှဆိုမှစကားမှပါပါလေเมียဒီเมียကနေတောင်းပန်ပါရှင့်